ပြန်လို့ကျင်တယ်လေကျွေးလေးစားလေးဆိုတဲ့ခါကျတော့တောင်းတဲ့ခါကျတော့မပေးတဲ့ခါကျတော့သူတို့ကမပေးချင်လို့ညံ့ညံ့ပြန်တိုက်တာယူကိုအတင်းအဓမ္မသွားတောင်းနေလို့အဆင်မပြေဘူးလေအဲ့တဲ့ခါကျတော့အော်ညီပလေးစီတော့ငါတားလှူတာပဲပေါ့နော်ဟိုသူတို့တိမှာပဲပတ်စံတန်ဖို့ဆိုတာသူတို့လည်းလက်ရှိမှာဟိုလှုပ်လှုပ်စားဆိုတာလေဟိုချီးလိုက်တဲ့ပတ်စံအမောက်မှာသူတို့ဘယ်လိုခက်ခဲနဲ့ရှာဆိုတာသူတို
ဲဟိုကိုရီးယားလည်းလက်ထက်မှာပတ်စံရှိမနေတတ်ဘူးကိုယ့်ရှိမှာလာပြီးတော့အဲ့လိုမရှိဘူးပေါ့နော်အဆင်မပြေဘူးညီးပြတာလို့ချိပါလားလို့ဆိုလို့ရှင်အာကိုရီးယားပြောတော့အမိုက်သားကျွန်တော်ဘယ်တော့ပြန်ပေးမယ်အမိုက်ညီမတော့ဘယ်တော့ပြန်ပေးမယ်ဆိုချိလိုက်တာပါပဲပြန်ရမယ်ထင်တာပေါ့နော်ဒါပေမဲ့တကယ်ကြတော့သူတို့ပြန်မဆက်ကြအောင်ပြန်မဆက်တာပုံမှန်မူတည်ပြီးတော့လေဟိုကိုလည်းကိုချင်းနေစာဆိုတော့တောင်းတော့တောင်းပြီးတာပေါ့နော်မရတဲ့ခါတော့လေအော်ဒါတော့နိဗ္ဗာန်သာကျဆုံးဟုတ်တူပေါ့နမတတ်နိုင်ပါလားရှင်းတယ်မပေးတဲ့လူတွေကခင်မပြတ်သွားတာမရှိပါဘူးဒါကတော့ဒါကတော့လို့ပြောမှလဲဆိုတော့ခင်မမပြတ်ဘူးဒါပေမဲ့သတိတော့ထားတာပေါ့နော်ဒီလူလာချီလို့ရှင်ငါမချီတော့ဘူးဆိုတော့အဲ့လိုမျိုးလေးပေါ့ဒါပေမဲ့မခေါ်တော့တာဘာညာတော့မရှိဘူးပြုံးပြုံးလေးပဲပေါ့နော်ဘာလို့ဆိုကိုအပေါ်စီးရဖြစ်နေရလေကိုစီကတော့ယူသွားတာလေကျွတ်လေးကဒါမှမပေါင်းလို့ရှိရင်မုံဝတ်တကမျိုးရှိတယ်အကျူးလေးကတော့တောင်းလို့မရဘူးဆက်ပြန်လဲလို့ဒါမုံလာတော့မုံခံရတာပေါ့မုံခံရတဲ့ခါကျတော့နောက်ရုပ်ကဘာရှက်သွားလေဟိုဘယ်လိုခေါ်မလဲကိုရဲပုံစံဆိုတော့ပြန်လို့ကျင်တယ်လေကျူးလေးသားလေးဆိုတဲ့ခါကျတော့တောင်းတဲ့ခါကျတော့မပေးတဲ့ခါကျတော့သူတို့ကမပေးချင်လို့မျက်နှာပြောင်တိုက်တာယူကိုအတင်းအဓမ္မသွားတောင်းနေလို့အဆင်မပြေဘူးလေအဲ့တဲ့ခါကျတော့အော်ညီပလေးစီတော့ငါဒါလှူတာပဲပေါ့နော်ဟိုသူတို့သိမှာပဲပတ်စံတန်ဖိုးဆိုတော့သူတို့လည်းလက်ရှိမှာဟိုအလုံးလုံးစားတာဆိုတော့လေချီလိုက်တဲ့ပတ်စံအမောက်ပေါ်မှာသူတို့ဘလို့ခက်ခဲနဲ့ရှာဆိုတော့သူတို့တိ့ဆုံးမှာအဲ့ဒါခါဆိုသာအနေနဲ့လည်းခက်ခဲပါလေပတ်စံရှာအဲ့ဒါကြောင့်ပေးတယ်မပေးတယ်လည်းမပြောတော့ဘူးဒီကတော့နောက်ပိုင်းမှာဘာလဲစင်ကြီးရမှာလူတိုင်းအောင်မယုံဖို့ရယ်ဟိုတနာယူမချီးဖို့ရယ်ပါအဲ့ဒါတော့ဒါပြန်ဆက်တဲ့အနုပညာရှင်ပါအနုပညာရှင်ဒီမှာပါပါဘာလို့ဒီအများဆုံးဆုံးမှုလဲကျေးဇူးပါဆုံးမှုလေဒါ15သိန်း30တချို့ဆိုရင်သိန်း30ရောင်ကျော်ရရှိတယ်။နောက်ဒါမှတခုတည်းတော့မဟုတ်ဘူးเนาะခုလူနေနေဒီလူနေနေပေါ့เนาะအဲအဲ့လိုလေးလှည့်တာပေါ့เนาะလှည့်တဲ့ခါကျပြန်မြောက်ဒါမှသူတို့လည်းပြင်မပြောပါဘူးသူတို့လည်းချက်တဲရပါเนาะချက်တဲဆိုမှလေကိုလည်းပုတ်ဆာဆိုကိုပြန်လိုချင်တာပေါ့เนาะအဲတချို့ဆိုလည်း3သိန်း4သိန်းပေါ့เนาะအဲ့လိုမျိုးလေးပေါ့တချို့ဆိုလည်း3သိန်း2သိန်း5000အဲ့လိုလေးရရှိတယ်5000ဆိုတော့ဆင်းနေမရှိပါဘူးဟိုဘာမှမများလာတဲ့ခါကျတော့ခုလူနေနေဒီလူနေနေနဲ့များလာတဲ့ခါကျကိုပုတ်ဆာအမောက်ကများသွားတာပေါ့เนาะသူ့ပြောတာ2သိန်း3သိန်းပြောမှဒီမှလည်း4 5သိန်းဒီမှလည်း10သိန်းလာခါကျပေါင်းလိုက်တဲ့ခါကျပတ်စံခွေးဘာမှများသွားတဲ့ခါကျတော့ကိုယ့်အတွက်ကရောထိခိုက်တာပေါ့နော်သူတို့နေနေရတော့ဟိုတူးတူးကတော့နည်းနည်းနဲ့ယူရဆိုပေမဲ့ပေါင်းလိုက်တဲ့ခါကိုယ့်ဘက်ကများတဲ့ခါကျကိုယ်ထိခိုက်ရတိုင်းမဲ့လို့ကိုယ့်ရဲ့သူတို့အမှားမဟုတ်ကို့အမှားတော့လေကိုချင်းမရဘူးလူလေးစင်ချင်ရတယ်နောက်ပါကြတာသူကိုချိလိုက်တာနဲ့သုံးပြီးဆိုတော့တတ်နိုင်သွားလေးလေးဟိုဒါလည်းပြောချင်ပါတယ်ကျန်တဲ့လူလေးအားလုံးလည်းပြိတ်သက်ကြည့်လေးပြောချင်ပါလူတိုင်းကိုလည်းမယုံပါနဲ့လို့ဟိုတော့တနာတော့ကိုချင်းစာပါပေါ့နော်ဆိုရတော့ကိုချင်းစာတက်ရမှာပေါ့ဒါပေမဲ့လည်းခါကြတော့ပဆိုင်ငွေကြီးစာကိုရှာတဲ့ပုံမှာပဲကိုသိတာပေါ့နော်ဒီရှာရတဲ့ကိုပဆိုင်အမောက်ကဘလောက်ခက်ခဲမခက်ဘူးအဲ့လိုတကူမရှိပါနဲ့လို့